ပရိသတ်များလုံးဝမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့မြန်မာနယ်နိမိတ်ထဲမှာ24နာရီတွင်ငလျင်18ချိန်လှုံနိုင်တယ်လို့မိုးလေဝသဦးစီးဌာနမှထောက်လန်းနိုင်တဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါမယ်ဖြစ်ပါရယ်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းဒီပတ်မှာတူတာရတအဆောင်တွင်တို့နဲ့အတူဖြစ်မှန်တဲ့ထိတ်ခြင်းမှုကိုရေးစကြောင်းတွေကိုစင်စက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြင်းမပြတ်ဆောင်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုရယ်အနည်းအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါရဲ့ရှင်ပရိသတ်များရှင်မိုးလေဝသဦးစီးဌာနကမထောက်လန်းနိုင်ခဲ့တဲ့မြို့မနေနမိတ်ထဲမှာ24နာရီတွင်ငလျင်18ချိန်လှုပ်ခတ်ခဲ့ပါတယ်မြန်မာနိုင်ငံနေနမိတ်တွင်မှာလွန်ခဲ့တဲ့24နာရီတွင်ငလျင်18ချိန်လှုပ်ခတ်ခဲ့တယ်လို့ငလျင်စောက်ကြည့် website တခုကဖော်ပြခဲ့တာပါရှင်လှုပ်ခတ်သွားတဲ့ဒေသတွေကတော့ရှမ်းပြည်နယ်အရှေ့ပိုင်းမှာ18ချိန်ဖြစ်ပြီးယမန်နေ့ကအင်အားပြည့်ငလျင်လှုပ်ခဲ့တဲ့ကွာမြို့နီးပင်လယ်ပြင်မှာတစ်ချိန်လှုပ်ခတ်ခဲ့တာဖြစ်ပါတယ်ပြင်းအနေနဲ့ကွာမြို့ပင်လယ်ပြင်ကငလျင်က 4.2 ပမာဏရှိပြီးအများဆုံးဖြစ်ပါတယ်ရှမ်းပြည်ရွှေပိုင်းမှာတော့ 4.1 3.9 နဲ့အခြားသင်းငယ်တဲ့ငလျင်တွေလှုပ်ခတ်ခဲ့တာဖြစ်ပါတယ်ရှင်အဆိုပါငလျင်တွေဟာဇွန်လ10ရက်နေ့ကတရုတ်နိုင်ငံမှာလှုပ်ခတ်ခဲ့တဲ့ငလျင်ကြီးတွေရဲ့နောက်ဆက်တွဲငလျင်တွေလည်းဖြစ်ကြောင်းသိရှိရပါတယ်ထူးခြားမှုတစ်ခုကတော့အင်အားလေးထက်ကျော်တဲ့ငလျင်တွေလှုပ်ခတ်ခဲ့ပြီးမယ်မြန်မာနိုင်ငံမိုးလေဝသနဲ့ဇလဗေဒဦးစီးဌာနကတော့မြေငလျင်တတိပေးချက်မထုတ်ပြန်နိုင်ခဲ့တာကိုတွေ့မြင်နေရပါတယ်မြေငလျင်ကိုဘယ်သူကမှချုပ်တင်မခံမှန်းနိုင်သေးပါဘူးရှင်သီအိုရီတွေအများပြားနဲ့နှိုင်းယှဉ်သုံးသပ်ပြီးမှသာအနည်းဆက်ဆုံးခံမှန်းနိုင်ကြတာဖြစ်ပါတယ်ဒါကြောင့်တရုတ်နိုင်ငံမှာလှုပ်ခတ်ခဲ့တဲ့ငလျင်ကြောင့်မြမပြည်အောက်မှာတည်ရှိတဲ့စကိုင်းပြည့်ရွေကျော်ကြီးမြည်တို့မြည်ပုံဖြစ်လာမယ်ဆိုတော့ကိုဘယ်သူကမှမခံမှန်းနိုင်သေးတဲ့အနေအထားဖြစ်နေပါတယ်ပြည်သူတွေအနေနဲ့မြေငလျင်တတိအမြဲထားပြီးစောင့်ရင်ရှောင်ရင်ချက်တွေကိုလည်းတည်ချလေ့လာထားပြီးချုပ်တင်ကာကွယ်ထားကြပါလို့တိုက်တွန်းလိုက်ပြန်စီလာရှင်ဒါကြောင့်မြမပြည်တွင်လှုပ်ခတ်ခဲ့တဲ့ငလျင်မြမဓပုံတွေကိုလည်းစူးစီးပြီးတင်ဆက်ပေးလိုက်ပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အချိန်ပြီးနားဆင်ပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်တဲ့နေ့တွေကိုအမြဲဆုံးပိုင်ဆိုင်နိုင်ကြပါစေရှင်